အနာသိစကောင်စီကလော်ဘီအနေနဲ့ငားရန်ထားတဲ့အစ္စရေးကနေဒါလော်ဘီအရိဗမန္နာရှိကသူ့ကိုစစ်အုပ်စုကငားရန်ကဆက်လက်မပေးနိုင်တော့တဲ့အတွက်လုပ်ငန်းတွေရပ်ဆိုင်လိုက်ပြီဖြစ်တယ်လို့ပြောပါရယ်သူ့ကိုပြီးခဲ့တဲ့မတ်လကအမေရိကန်ဒေါ်လာ